လုံးပဲမင်္ဂလာပါ MITDC သင်တန်းကျောင်းမှာကြိုဆိုပါရစေဒီနေ့ Adobe PageMaker 7.0 ထဲမှာလေ့လာရမယ့်သင်ခန်းစာကတော့ Police and Neighboring ထည့်တဲ့အကြောင်းပဲဖြစ်ပါတယ်ပထမဆုံးမိမိတို့ Police and Neighboring ထည့်မဲ့စာပိုက်ကိုအရင် select မဲ့ရမှာဖြစ်ပါတယ် select မဲ့ဖို့အတွက်ဒီမှာ text tool လေးကိုတစ်ချက်သုံးပေးပါ text tool လေးနဲ့ select မဲ့လိုက်ပါselect မဲ့ပြီးတော့လို့ရှိရင်တော့ utility ထဲကိုတစ်ချက်သုံးပေးပါ utility ထဲမှာ plan and ဆိုတာရှိပါတယ်ဒီ plan and က police and neighboring ကိုနှိုက်လိုက်ပါဒါဆိုရင်ဒီမှာ police and neighboring ရလာဖြစ်ပါတယ်ဒါဆိုရင်ဒီထဲမှာ police style လေးတွေပြီးလို့ရှိရင် neighbor style လေးတွေကိုမိမိကျိန်းနေတဲ့အရာလေးတွေကိုရွေးချယ်ပြီးထည့်လို့ရပါတယ်police style ထဲမှာဒီ police style ထဲမှာလည်းမိမိတို့ကျိန်းနေတဲ့police လေးတွေကိုရွေးချယ်ပြီးထည့်လို့ရပါတယ်ဒါမှမဟုတ်ဒီ edit ကတော့ပြီးတော့edit ထဲမှာဒီ edit police ဆိုတာရှိပါတယ်ဒီ edit police ထဲမှာဒီမှာ font ဆိုတာရှိတယ်ဒီ font မှာ Thai news ဒီမှာရွေးလိုက်ပါပြီးလို့ရှိရင်ဒီမှာ character ထဲမှာတော့မိမိတို့ကျန်နေတဲ့ပုံစံလေးတွေကိုရွေးချယ်လို့သုံးလို့ရပါတယ်ဒီအပေါင်းလေးကိုရွေးလိုက်ပါပြီးလို့ရှိရင် okay နှိပ်လိုက်ပါပြီးလို့ရှိရင် okay ဒါဆိုရင်ဒီမှာဘူးလေးတွေဝင်လာဖြစ်ပါတယ်ဒီဘူးလေးတွေကိုမကြိုက်ဘူးနောက်တဲ့ဘူးလေးတွေကိုထည့်ကြည့်မယ်ဆိုလို့ရှိရင်လည်းထည့်လို့ရပါတယ်ဒါဆိုရင်ဒီ select မဲ့စာပက်လေးမှာတစ်ချက်မှာ keyboard ပေါ်က control A ကိုနှိပ်ပြီးတော့ select မဲ့လည်းရပါတယ်ပြီးလို့ရှိရင် utility ကိုတစ်ချက်သုံးပေးပါ utility က plan ထဲမှာ police and neighboring ကိုတစ်ချက်နှိပ်ပေးပါ police and neighboring ထဲမှာဒါဆိုရင်ဒီဘူးလေးတွေကိုမကြိုက်ဘူးနောက်ထပ်ဘူးလေးတွေကိုထည့်ကြည့်မယ်ဆိုလို့ရှိရင်လည်းထည့်လို့ရပါတယ်ပြီးလို့ရှိရင် okay နှိပ်လိုက်ပါဒီမှာဒါဆိုရင်ဒီပထမကြည့်ရတဲ့ဘူးလေးတွေကို remove မလုပ်တဲ့အတွက်ကြောင့်ဒီထက်မှာဘူးလေးတွေကပေါ်နေတာဖြစ်ပါတယ်ဒါဆိုရင်ဒီဘူးလေးတွေကိုပြန်ဖြောက်ချင်တယ်ဆိုလို့ရှိရင်လည်းဒါကို select မရဖြစ်ပါတယ် select မပြီးလို့ရှိရင်တော့ utility ကိုတစ်ချက်သုံးပေးပါ utility က plan ထဲကမှာ police and neighboring ကိုနှိပ်လိုက်ပါဒါဆိုရင်ဒီမှာဒီဘူးလေးကိုမကြိုက်ဘူးဒီဘူးလေးနှစ်ခုထည့်နေတာမကြိုက်ဘူးremove လုပ်မယ်ဆိုလို့ရှိရင်ဒီမှာ remove နှိပ်လိုက်ပါပြီးလို့ရှိရင် okay ဒါဆိုရင်ဒီမှာဘူးလေးတစ်ခုပြောင်းသွားပြီဖြစ်ပါတယ်နောက်တဲ့ဒီတစ်ခုကျန်သေးတယ်ဒီတစ်ခုကလည်းမကြိုက်တော့ဘူး number တွေပဲထည့်မယ်ဆိုလို့ရှိရင်လည်းရပါတယ်ဒါဆိုရင်ဒါကိုတစ်ချက်ရှာပြီးတော့ control A နဲ့ select မှတ်လိုက်ပါ select မှတ်ပြီးတော့ utility ကိုတစ်ချက်သုံးပေးပါ utility မှာ plan ကိုနှိပ်ပြီးတော့ဒီ police and neighboring ကိုသွားပါ police and neighboring ကြားလိုက်ပြီဆိုလို့ရှိရင်ဒီထဲမှာဒီဘူးလေးကို remove လုပ်လိုက်ပါပြီးလို့ရှိရင် okay နဲ့လိုက်ပါဒါဆိုရင်ဒီမှာဘူးလေးတွေမရှိတော့ပါဘူးဘူးလေးတွေမရှိတော့ဘူးနောက်ထပ် number လေးတွေထည့်မယ်ဆိုလို့ရှိရင်လည်း select မှတ်ရဖြစ်ပါတယ် control A ပြီးလို့ရှိရင် utility ထည့်သွားပါ utility မှာ plan ထဲက police and neighboring ကိုနှိပ်လိုက်ပါဒါဆိုရင်ဒီမှာဘူးလေးတွေကိုဝင်နေတာနောက် number ထည့်မယ်ဆိုတဲ့အတွက်ကြောင့်ဒီ numbers ကိုတစ်ချက်သုံးပေးပါဒီ numbers ထဲမှာလည်းမိကျတဲ့ number style လေးတွေကိုရွေးချယ်ပေးလို့ရပါတယ်ဒါမှမဟုတ်ဒီမှာABC အကြီးရဲ့အသေးရဲ့မိတို့ကြိုက်နေတဲ့တာကိုရွေးချယ်ပြီးထည့်လို့ရပါတယ်ဒီမှာအသေးလေးကိုပဲထည့်လိုက်မယ်ပြီးလို့ရှိရင်ဒီမှာ okay နဲ့လိုက်ပါဒါဆိုရင်ဒီမှာ number လေးတွေက ABC ဆိုပြီးအင်္ဂလိပ်အခရာလေးတွေနဲ့ဝင်သွားဖြစ်ပါတယ်ဒီထဲမှာဒီမိတို့ကြိုက်နေတဲ့ number လေးတွေကိုထည့်လို့ရပါတယ်မိတို့စိုက်ကြိုက်ထည့်လို့ရပါတယ်ဒီထဲမှာlowest uppermost romanကိုထည့်မယ်ဒါဆိုရင်ဒီမှာဝင်နေတယ်ပါဒါဆိုရင်ဒီ ABC ဆိုတဲ့ထည့်ထားတဲ့number လေးတွေကို remove မလုပ်ထားတဲ့အတွက်ကြောင့်နှစ်ခုလုံးပေါ်နေတာဖြစ်ပါတယ်remove လုပ်လိုက်လို့ရှိရင်တော့မပေါ်ပါဘူးဒါဆိုရင် remove မလုပ်ထားတဲ့အတွက်ကြောင့်နှစ်ခုလုံးပေါ်လာတာဖြစ်ပါတယ်ဒါဆိုရင်ဒီ police and neighboring ပြုလုပ်တဲ့သင်ခန်းစာကိုအားလုံးနားလည်လိမ့်မယ်လို့ထင်ပါတယ်ဒီ police and neighboring သင်ခန်းစာဆိုရင်သိမခက်ပါဘူးဒါကြောင့်အားလုံးနားလည်လိမ့်မယ်လို့မျှော်လင့်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်